မင်္ဂလာပါ CNI သတင်းဌာနရဲ့တပတ်အတွင်းသတင်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီစီစဉ်မှာတော့ကျွန်တော်ဆိုင်းဝင်းနဲ့တူကျမရန်နာတို့ကတင်ဆက်ပေးမှာပါဒီတပတ်မှာရောဘလို့သတင်းအကြောင်းအရာတွေကိုရွေးချယ်ထားလဲဆိုတာပြောပြပေးပါဦးဟုတ်ဒီတပတ်တော့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ပြည်တွင်းပဋိပက္ခအဖြစ်ရှင်းရေးမှာပေါ့လေအိန္ဒိယနိုင်ငံတွေအပေါ်မူတည်သလားပေါ့နောက်တစ်ခုကတော့နာဂလူငယ်တွေကို KIA ပုံမူဖမ်းဆီးလာတဲ့အကြောင်းတွေကိုဆွေးနွေးဖို့ရွေးချယ်ထားပါတယ်အရင်ဆုံးအနေနဲ့ပေါ့ဒီနာဂလူငယ်တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဖမ်းဆီးမှုပုံမူလှုပ်ဆောင်လာနေတယ်ဆိုတဲ့အကြောင်းကိုဆွေးနွေးကြပါတယ်။ဒါကဘလို့အခြေအနေမျိုးလဲပေါ့လေ။အခုလိုဖမ်းဆီးခံရတာတွေအပြင်တခြားဘလို့အနေထားတွေကကြုံတွေ့နေရတာမျိုးတွေရှိလဲ။ဒါနဲ့ပတ်သက်ပြီးတော့ဒါနာဂဒေတာခံတွေရဲ့ပြောပြချက်အရာတည်ရတာပေါ့လေ။နာဂလူမျိုးတွေမှာဒါသူတို့အနေနဲ့လူခွင့်ရရှိဖို့ခံရတဲ့အကြောင်းပြီးတော့ဒီလက်ရှိတော်လိုင်းကြီးမှာနာဂလူငယ်တွေကမိမိရဲ့စိတ်ဆန္ဒအရာပါဝင်တာကိုတော့သူကမပြောလို့ဘူးပေါ့လေဒါပေမဲ့နေအထိGI ရအတင်းအဓမ္မဖန်စီတွားတယ်ဆိုတာကိုသူကပြောပြထားတာပါဒီအတင်းအဓမ္မဆိုတော့ဘယ်လိုပုံစံမျိုးလဲအိမ်တဲ့အထိဒါအိမ်တကားတွေဆွဲဖွင့်ပြီးတော့ဝင်ပန်းသွားတာလို့နာဂဒေတာခဏနေရတော့ပြောတာတွေ့ရတယ်ပြီးတော့ဒါစစ်မှုမထမ်းမနေရဥပဒေကိုထုတ်ပြန်ခဲ့ပြီးနောက်မှာတော့ဒါဟာဟိုမတရားတဲ့ဥပဒေဖြစ်တယ်ဒါကိုပြည်သူလူထုနဲ့ဌာနဆိုင်ရာတွေကလည်းလိုက်နာဆရာမလို့ကန့်ကွက်ရမယ်ဆိုပြီးတော့သူရစာထုတ်တာလည်းရှိတာပေါ့လေပြီးတော့ KIA ရနေပြီးတော့ဒါနာဂလူမျိုးတွေကိုလီတိုလက်မကြီးမှာပိတ်ပြီးတော့ဖန်နာတွေနောက်အိမ်ထဲထိဝင်ဖန်နာတွေကပါဥပဒေလဲဆိုပြီးတော့ဒါနာဂလူထုကမေကွန်းထုတ်နေတာလည်းတွေ့ရတယ်ဒါကဒါဥပဒေမဲ့နာဂလူမျိုးတွေကိုလှုပ်ရှင်တိုင်းလှုပ်နေတာဆိုပြီးတော့ထောက်ပြကြရတယ်တွေ့ရတာပေါ့ပြီးတော့လေဒီပေါ့ကချင်ပြည်နယ်အတွင်းမှာနေထိုင်တဲ့နာဂတွေကိုလည်းပေါ့လေ KIA မှာစစ်မှုထမ်းဆောင်ဖို့ခေါ်တာတွေရှိတယ်လို့ပေါ့စစ်မှုမထမ်းလို့ဆိုရင်ကချင်ပြည်နယ်မှာမနေနဲ့ဆိုပြီးတော့ပြောဆိုမှုတွေရှိတယ်လို့လည်းသိရပါတယ်။နောက်ပြီးတော့2024ခုနှစ်ဧပြီလဒုတိယအပတ်မှာရှင်ပွေရံမြို့နယ်အတွင်းကကြေးရွာတချို့မှာလည်း KIA ကတအိမ်တဆင်းပေါ့လူငယ်တွေကိုဖမ်းဆီးမှုပြုလုပ်ခဲ့ပြီးတဲ့နောက်မှာလူငယ်အများပြားကထွက်ပြေးတိမ်းရှောင်နေကြရတဲ့အနေအထားလို့လည်းပြောကြတာတွေ့ရတယ်။မြန်မာတပ်မတော်နဲ့ KIA တို့ဖြစ်ပွားတဲ့တိုက်ပွဲတွေအတွင်းမှာလည်းနာဂလူငယ်အများအပြားပါဝင်နေဆိုပြီးတော့နာဂဒေသခံတွေကတော့ထောက်ပြကြရတယ်လည်းရှိပါတယ်။ပြီးတော့ KIA ကဖမ်းဆီးသွားတဲ့နာဂလူငယ်တွေကိုလည်းကချင်နာမည်ပေးတာကနာဂလူမျိုးစုကိုပပောင်အောင်လုပ်နေတယ်ဆိုတဲ့သဘောထားအမြင်တွေကိုလည်းတွေ့ရပါတယ်။ဟုတ်ပါတယ်ဒီ KIA ကဒီ2023ခုနှစ်အတွင်းပေါ့လေဒါနာဂလူငယ်တွေကိုဖမ်းဆီးတာတုံးရကျော်ရှိတယ်ဆိုပြီးတော့ပြောတယ်။အဲ့ဒီထက်မှတာတချို့ကတော့ဟိုပြန်လွတ်လာကြတာတော့ရှိတာပေါ့လေ။ဒီလက်ရှိမှာတော့ KIA ကရှင်ပွေရနာယွန်ပန်ဆောင်နောက်လဟဲတုံဟီးနဲ့ဒီခန္ဒီမျိုးနယ်ထဲကနာစီပွန်ဒေတာမှနေထိုင်တဲ့နာဂလူမျိုးတွေကိုဒါအတိအကထားပြီးတော့ဖမ်းတာတွေ့ရတာပေါ့လေဒါဆိုရင်ကျွန်တော်တို့ဒီနောက်ထပ်အကြောင်းအရာတစ်ခုကိုဆက်ပြီးတော့ဆွေးနွေးကြရအောင်လေဒါပြည်တွင်းပဋိပက္ခဖြည့်ရှင်းရေးမှာဒါအိနေရှင်းနိုင်ငံတွေအပေါ်မူတည်လာဆိုပြီးတော့ဒါနိုင်ငံရေးအတိုင်းအဝန်ကြမှာရောဘယ်လိုဟိုတုံ့တက်နေကြရလဲညီမနိုင်ငံအနေနဲ့ပေါ့လေဒီအိနေရှင်းနိုင်ငံတွေကတော့ဒီအင်အားကြီးတရုတ်ပြီးတော့အိန္ဒိယထိုင်းနိုင်ငံတွေတရှိပြီးတော့အဲ့ဒီနိုင်ငံတွေရဲ့နယ်စပ်တစ်လျှောက်မှာကလည်းတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကလှုပ်ရှားကြတာမျိုးတွေရှိပါတယ်။မြန်မာနိုင်ငံရဲ့ပြည်ထောင်ကပြည်တွင်းအင်အားနဲ့ပဲဖြည့်ရှင်းရမှာဖြစ်တယ်ပေါ့လေ။နိုင်ငံတကာအဖွဲ့အစည်းကလာရောက်ဖြည့်ရှင်းရင်သူတို့ရဲ့ဩဇာလွှမ်းမိုးမှုကိုခံရမှာဖြစ်တယ်ဆိုပြီးတော့ထောက်ပြကြတာရှိပါတယ်။အဲ့ဒီလိုမျိုးနိုင်ငံတကာကဖြည့်ရှင်းတာမျိုးကလည်းမဖြစ်သင့်ဘူးဆိုပြီးတော့ဒီနိုင်ငံရဲ့တိုင်းဝန်ကြမှာတော့ယူဆကြရတယ်လို့တွေ့ရတယ်။တကယ်လို့နိုင်ငံတကာကလာရောက်ဖြည့်ရှင်းပေးမယ်ဆိုရင်လည်းမြန်မာနိုင်ငံရဲ့ပြည်ထောင်ကမပြီးဆုံးနိုင်သေးဘူးလို့လည်းတုံ့တက်ကြတာရှိပါတယ်။မြန်မာနိုင်ငံမှာက1948ခုနှစ်လွတ်လပ်ရေးရပြီးတဲ့နောက်မှာတိုင်းရင်းသားတွေရဲ့ဒန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်ရရှိရေးတောင်းဆိုမှုကနေလက်နက်ကင်ပဋိပက္ခဖြစ်ပွားခဲ့တာဟာအခုဆိုရင်တော့နှစ်ပေါင်း85နှစ်ကျော်ကြာမြင့်လာခဲ့တဲ့အပြင်မပြီးဆုံးနိုင်သေးပါဘူး။အဲ့ဒီအနေထားမှာပဲ2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကနိုင်ငံရေးသဘောထားကွဲလွဲမှုတွေကြောင့်ဖြစ်ပေါ်လာတဲ့ပဋိပက္ခမှလည်းပေါ့လေဒီနေဆက်ဒေတာတွေမှသာမကဘဲနဲ့ပြည်မဒေတာတွေအထိပါတိုက်ပွဲတွေဟာဖြစ်ပေါ်လာခဲ့တာပေါ့လေ။ပြီးတော့ဒါပြည်ထောင်စုဆိုတဲ့သဘောတရားနောက် Federal Democracy စတာတွေရဲ့သဘောထားတွေကိုလည်းအမြင်ရှိဖို့လိုအပ်တာပေါ့လေ။ဒါကြောင့်မြန်မာနိုင်ငံရဲ့ပြည်ထောင်စုကိုဖြည့်ရှင်ဖို့ဒါပြည်ပကဝင်ရောက်ညှိနှိုင်းပေးအောင်မပြေလည်နိုင်ဘူးဆိုပြီးတော့ထောက်ပြကြတာလည်းတွေ့ရတယ်။ပြီးတော့ဒီမြန်မာနိုင်ငံရဲ့အနေအထားကပြည်ပကလူတွေကမြန်မာကလူတွေတော့နားမလည်ပေါ့လေ။ပြီးတော့ဒီမြန်မာကအတွေ့အကြုံရှိတဲ့လူတွေကအယူအဆမရှိဘူးပေါ့။မြန်မာအနေနဲ့စဉ်းစားလို့ရတဲ့နိုင်ငံရေး model က၃နိုင်ငံပဲရှိတယ်ဆိုပြီးတော့ထောက်ပြကြတာလည်းရှိတယ်။အဲ့ဒါတွေကတော့အိန္ဒိယ၊အင်ဒိုနီးရှားနဲ့ထိုင်းတို့ကိုကြည့်ရမယ်ဆိုပြီးတော့ပေါ့။လက်ရှိနှဆက်ကနဲ့ NUG EAO တို့ကတော့ Democracy Federal ပြည်ထောင်စုတည်ဆောက်မယ်ဆိုပြီးတော့အသီးသီးကတော့ပြောဆိုနေကြပေမဲ့လက်ရှိမှာကတော့တစ်ဖက်နဲ့တစ်ဖက်ကတော့တိုက်ခိုက်နေကြဆဲပဲဖြစ်ပါတယ်။နိုင်ငံအနှံ့ဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ပဲပေါ့ပြည်သူလူထုတွေကလမ်းမဆက်တွေရေးအခက်အခဲတွေကြုံတွေ့နေရတယ်လို့ကုံစင်းနှုံမြင်မှမူငွေကြေးဖောင်းပွားမှုနဲ့နေမြေမလုံခြုံမှုတွေနဲ့ကိုပါရေးဆိုင်နေကြရတယ်ဖြစ်ပါတယ်။ကောင်းပါပြီ။ဒါဆိုရင်တော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့အကြောင်းအရာကလည်းစုံတလောက်ဖြစ်သွားပြီဆိုတော့ကျွန်တော်တို့ရဲ့ဆွေးနွေးမှုစီစဉ်ကိုဒီမှာပဲရန်နာကြလိုက်အောင်လေ။ကောင်းပါပြီရှင့်။အခုဆွေးနွေးတင်ဆက်ပေးခဲ့တာကတော့ CNN သတင်းဌာနရဲ့တပတ်တွင်းသတင်းစီစဉ်ပဲဖြစ်ပါတယ်။ဒီစီစဉ်ကိုကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။